Hello, Minglawa. Jenawa Tangua Chisa Kunya Kuni, Famicom Sunny, Genigo, Sagazaga Nibioma, Kuna Song, Generation, Sadiati Dianau, Nibanasa Kuni at Jama, Gen Yabamazago Kazaki Bade. Tikazaga Yama, Tikinima Pari, now can the Chini, Tilunine, Miazwa Jinigia Bade. Tilio Lima, Jenojinigere, Gay now can the Chini, Tilunine Gama, Jeno Jai Song Sego, Utopio, Yama Pibade. Gamagosa Nebe, Nemeji, the Chini Pite, Kuno Chuga, Gaye, Main Ting, Lomo, the Chinui, Final Family Seven, Mabare, everything of the Chinuiha, General Jason Namasati Sanghi, Pitwari de Damolo, D. Vijumapa Mahobau. Ku Sarabio, Namata Sayani Bio, Sajia Oma. Contra Kinga, the Noboma, but Mamon Soga Wuja, Kinyama, the Gay Bowen Hibare. ไอ้ที่เกณฑ์มาไปนอกกันตีโลอะญาสูก็จนเราอคุเวที่มั่นมีได้ပါတယ်ไอ้ที่ลงนี่เนี่ยมาจนเราอาจารย์ซုံးมาတော့ နံပါတ်9ရမှာရှင်းရတာတော့1985ခုနှစ်မှာထုတ်ခဲ့တဲ့စူပါမာရီယိုဘရာသာစ်ဂိမ်းရဲ့မိန်တင်းဖြစ်ပါတယ်အဲ့ဒီတင်းကိုတော့ အနေနဲ့ရွေးချယ်ထားတာကတော့မော်ဒယ်ကွန်ဘက်ဂိမ်းကိုထောင်ကိုဟာကိုဆက်တုံးကုနှစ်တုံးကဟုံးကွန်ဆိုဖာရှင်အဖြစ်စတင်ဖြန့်ဝေတဲ့အခါမှာစင်ငယ်အဖြစ်ထုတ်ခဲ့တဲ့မော်ဒယ်ကွန်ဘက်တင်နိုဆင်ဒရုံးဆိုတဲ့အခြေအဖြစ်ပါတယ်ဒီအခြေအချင်းကိုထောင်ကိုဟာ92ခုနှစ်မှာထုတ်ခဲ့တဲ့မော်ဒယ်ကွန်ဘက်တေအပမာပြန်လည်ထူထင်ခဲ့ပါတယ်နောက်ပိုင်းမှာတော့ဒီအခြေအချင်းဟ
Final Fantasy Dan Gamer Bade, Do Zana Kamsue, the Chingaro, Takavina, Video Game, the Chingyama, Gonson Cinema Bade Surago, Lu Adon Khan Hajabade. The Noning Lady, the Chinga, the Not Jai So, Nabakuni Niyama, Shinye Bade. Did the Chingu Nahonai, Digest, Yuna, Wakaru Lu, Garadari go to Noning, Mia, Mayania, Pibade. နံပါတ်6ဖြစ်ရွေးချယ်ထားတဲ့တခြင်းကတော့
နံပါတ်5မှာရှိနေတာကတော့ DS မှာထွက်ခဲ့တဲ့ Defense Survivor Game ရဲ့တခြင်းတစ်ပုဒ်ဖြစ်တဲ့ Demon of Darkness ဖြစ်ပါတယ်ဒီတခြင်းကိုတိုက်တဲ့ Square မှာ New Game ရွေးအပြီးဆိုင်းရင်ထွက်တဲ့အခါမှာကြားရမှာပါကျွန်တော်ဒီတခြင်းကိုနားဟောင်းတိုင်းအမှောင်ရင်းကနေပြီးတော့မကောင်းဆိုးဝါးတွေထွက်လာတယ်ဆိုတော့ခံစားချက်မျိုးကိုအများကြီးရရှိပါတယ်Parasite E Game Series ရဲ့တတိယမြောက် Game ဖြစ်တဲ့ The Third Party မှာပါတဲ့ From the End ဆိုရဲတခြင်းဟာကျွန်တော်ရဲ့အကြိုက်ဆုံးနံပါတ်၄နေရာမှာရှိပါတယ်ဒီတခြင်းကို Digest Screen မှာကြားရမှာပါ Parasite E The Third Party ဆိုလို့ရှိရင်ကျွန်တော်အကြိုက်ဆုံး PSP Game တစ်ခုလည်းဖြစ်ပါတယ1986ခုနှစ်ကဂျပန်နိုင်ငံမှာစဖြန့်ချိခဲ့တဲ့ Castlevania Game ရဲ့ Level 3နောက်ခံတီးလုံးကကျွန်တော်ရဲ့အကြိုက်ဆုံးနံပါတ်3နေရာမှာရှိပါတယ်။အဲ့တခြင်းကိုရော Vampire Killer လို့ခေါ်ပါတယ်။ဒီတခြင်းကိုနားထောင်တိုင်းကျွန်တော်အဲ့ Castlevania Game ကစားခဲ့တာကိုအမြဲတမ်းအမှတ်ရလိမ့်ရှိပါတယ်။နံပါတ်2နေရာမှာရှိတာကတော့ Final Fantasy 14 A Realm Reborn Game ရဲ့ Opening Theme ဖြစ်ပါတယ်။ဒီတခြင်းကိုကျွန်တော်ကြိုင်လုံးလို့တခြင်းမှာပါတဲ့စာသားရဲ့အကုန်လုံးကိုမြန်မာဘာသာပြန်ဆိုပြီးတော့မှကျွန်တော်ရဲ့ Facebook မှာတင်ခဲ့ပါတယ်။ဒီတခြင်းကိုနားထောင်မယ်ဆိုလို့ရှိရင် Opening Movie ကိုပါတွေ့ပြီးနားထောင်လို့ရှိရင်အရန်ကိုအပြည့်အဝခံစားရမှာဖြစ်ပါတယ်။ကျွန်တော်အကြိုက်ဆုံးနံပါတ်1ဖြစ်ရွေးချယ်ထားတဲ့တခြင်းကတော့ Monster Hunter Game Series ရဲ့အဓိက Main Theme Song ဖြစ်ပါတယ်။ကျွန်တော်က Monster Hunter 2ဝစပြီးတော့ US Region အတွက်ထွက်ခဲ့သမျှ Monster Hunter Game ရဲ့အကုန်လုံးကိုတခုမကျန်စော်ကစားခဲ့တဲ့အခါမှာဒီ Theme Song ကိုမကြာခဏကြားလေကြားခဲ့ပါတယ်။ကျွန်တော် Monster Hunter Game ကိုအခုလိုမျိုးတိုက်ဆွနိုင်အောင်တွန်းအားပေးရဲ့အချက်ကြီးထဲမှာဒီ Theme Song ကအဓိကအချက်တစ်ခုအနေနဲ့ပါပါတယ်။ဒီတခြင်းကိုကျွန်တော်အနေနဲ့ပြီးညီငယ်ချင်းမရှိဘဲနဲ့အပြင်းအထန်3-4ခါလောက်စတိုက်နားဟောင်းနိုင်တဲ့အခြေအနေရှိပါတယ်